အောင်မြင်ဖို့ဆောင်းဆောင်နိုင်ရမယ်။ဒီပြန်စားလက်ခေ။အောင်မြင်ထားတာလေးကိုလည်းပဲကျန်တဲ့ရှုပ်ကြပါတော့အောင်ဆောင်းဆောင်နိုင်ရမယ်ထင်းထင်းနေရ။အဲ့ဒါနံပါတ်၄ပေါ့နော်။နောက်အနိဝေဒနောတိယ။အနိဝေဒနောကိုယ်ရရှိထားတဲ့အောင်မြင်မှုလေးကိုလည်းပဲဒါရရှင်မှုရင်းမရှိဘူး။အဲ့ဒါကြည့်ဆုံးတဲ့ဆုံးဆောင်မှုကြည့်နားချက်။ဒါလေးကိုလည်းဒီနားချက်ကိုမာလိကာတိထားပြီးတော့နိုင်ဝေဒနောတော့
ကျွန်တော်တို့ကအမှန်တရားကိုသိရမယ်။ဒီဥဒရုံကိုပွက်ပြည့်တွေ့တယ်လို့သိရမယ်။ဒီဥဒရုံကိုပွက်ပြည့်တွေ့တယ်လို့သိရ။သူသိုံနဲ့သိရ။ဒါသူကမပွက်အောင်ပြတ်အောင်။ဟုတ်အဆုံးဆုံးကာကွယ်ရလာမှာမဟုတ်နော်။ဘယ်တော့ပြကာကွယ်ကာမယ်။နောက်ဆုံးတော့ပွက်ပြည့်သွားတာချင်းပဲ။ဟုတ်ရဲ့လား။အဲဒီ ကိုယ်ပြည့်ဖို့မပြည့်ရဟုတ်လားဒီကံကိုယ်ကိုလည်းပဲနောက်ဆုံးတတိယမှာပေါ်ချက်သွားမယ်ဆိုတဲ့အတိအကျနဲ့ရှိနေလို့လုပ်တယ်ဆိုရပါဆိုတိတော့တိရတယ်ခရီးကစားတိရဒီကံကိုယ်ကတတိယဖြည့်ရှင်းသွားမယ်လုံးဝသုံးဉာဏ်နဲ့အနေအထားကိုရောက်သွားမယ်လို့ ပြီးတော့ပြရတယ်သူတော့အဲ့ဒီအတိကသိခဲမှာဆွေးနွေးနေရှိလာဆိုတာကပို့ပြီးတော့ရင်းကြည့်တာနော်ပြီးဖို့ရတယ်အဲ့ဒီအတိကိုဆွေးနွေးဖို့ရချာတော့ခက်တယ်ဟုတ်လားအဲဒီအတိတွေတော့တစ်ခါတော့မှတော့ပြီးမှာသိလိုက်တာချင်းချင်းတော့များနေတာကိုအဲ့ဒီအတိတွေချက်နဲ့ချက်နဲ့ဖြစ်သွားတာဘာမှမကြောက်ဘူးသူတို့အဲ့ဒီအတိတွေကိုမဖြစ်နိုင်ဘူးခွဲတော့မရချောင်များ ဒီကနာကိုရေးရမြေဦးတလုံးကိုပွက်ပြည့်ဆွေးနွေးနေရှိရမယ်ဝိရိယတော်တည်နေတာလည်းခါရတယ်နော်ပြည့်ဆွေးနေဆိုတာဘောပေါ့ဒါလည်းပဲခန္ဓာဗေဒနဲ့ပတ်သက်ပြီးတော့ထိုက်ကြလို့ဘုဒ္ဓတရားရှိခိုင်းဒီဆုံးမလို့ကိုယ်ကိုလိုက်နာဖို့အတွက်ထောက်ကူပြုနေတယ်လို့ထင်တယ်နော်ဒီကနာကိုရေးမှာအထက်ကနေမနေမနာအတင်းအလုပ်လုပ်နေရတာရှိမလားရှိတယ်ဒီကနာကိုရေးတဲ့ဒီလိုရအောင်အထက်ကကိုယ်ကိုသိနိုင်မ
ုကအိတ်ကြီးအောင်တော့နားတွေဘုရားသူခင်ဗျာအနာမရရှာနော်တမိလေးကိုအချိန်မောများစွာဒီနှလုံးသွေးကိုညှစ်ထုတ်ပြီးတော့သွေးရည်တစ်ဆင့်ခန္ဓာကိုယ်မှာအင်္ဂါစိတ်ပိုင်းအလုံးကိုအောက်ဆီဂျင်တို့အားလက်တို့ကိုရအောင်ဒီသွေးထဲမှာပါတဲ့ဒီဓာတ်တွေကိုအကုန်လုံးပို့နိုင်အောင်သွေးကိုဒီမှာလုပ်နေတာနော်ညှစ်ထုတ်ခြင်းညှစ်ထုတ်ခြင်းအဲ့ဒါသွေးလျှော်ကြိုးလေးကလည်းပွားတယ်ပြီးတော့သွေးလျှော်ကြိုးလေးကလည်းကျင်းပြီးတော့နှလုံးလေးကိုကျင်းပြန်ပြန်နေဟုတ်လားကျင်းပြန်ပြန်နေသူအမြဲတမ်းလုပ်နေရတယ်မိုးလေးကစပြီးတော့တမိနဲ့တစ်ဆက်ကလေးတော့မှသူ့မှာအနာမရှိဘူးအမြဲလုပ်နေရတယ်နောက်ပြီးတော့ဒီအဆုတ်ဆိုလို့ရှိရင်လည်းဟုတ်လားဒီသစ်ကိုဟောင်းသေးတဲ့အလုပ်ပေါ်အကျဉ်းများအားဖြင့်ပြောရလို့ရှိရင်နော်ခန္ဓာကိုယ်ကရောတဲ့အောက်ဆီဂျင်ဓာတ်တွေကိုရရှိရတဲ့ခန္ဓာကိုယ်ကဆွန့်ပြစ်တဲ့ကောင်းတဲ့အောက်ဆီဂျင်ဓာတ်တွေကိုပြန်လည်းထုတ်ကြည့်ရတဲ့သူ့မှာဒီလေးလေးပေါင်းသံမောင်းရှာချီပြီးလို့ရှိတယ်နော်အဲ့ဒါလေးအမြင်ရှင်ရှုပ်ကြီးပွားကြီးနဲ့သူတို့အမြင်အလုပ်လုပ်နေရတယ်ဟုတ်ရလားဒါနှလုံးနဲ့အဆုပ်အေးကြီးရမှာပြောတော့အသေးဆိုရင်လည်းရှိတာပဲသူ့မှာဘာသာလက်တွေကိုဆုပ်ယူပြီးတော့ကိုယ်ရင်လည်းသူတို့လောက်ထားနေအမျိုးမျိုးပေါ့နော်ဒါမှမဟုတ်ဦးဇင်းတို့ပါမမမြင်နိုင်တဲ့အရာတွေလည်းဒီထဲမှာအေးကြီးရှိမှာရှိပါရဲ့အဲ့ဒါလေးကိုဘောကတိတိကျကျသိမြင်နားလည်အောင်လုပ်ပြီးတော့ဩခန္ဓာကိုယ်ဆိုတာဘာမှခိုင်မာလာမဟုတ်ဘူးဘာအမှခံချက်မှရှိတာမဟုတ်ဘူးနော်ဆရာကဆိုအုံနောက်စီလိုသွားတဲ့အကျိုးလေးကျိုးတော့ပိတ်သွားတယ်ဆိုရင်တော့မှပြန်သွားနိုင်မလားပြန်သွားနိုင်တယ်အမျိုးမျိုးပဲနော်ဒီခန္ဓာကိုယ်ကအုံနောက်ကနေပိုလေးစနစ်နေနဲ့ပြန်ပြီးပြီးတော့ပြန်ချပြီးတော့ခိုင်းစီနေတာဟုတ်လားအင်းအဲဒီထဲမှာဆိုလက်စီကိုသွားတဲ့အာယုကျိုးလေးအမေပေးတဲ့အကျိုးလေးပြီးသွားတယ်ဆိုဒီလက်ကလုံများတော့ဟုတ်လားကိုယ်ကအတ္တလို့ထင်နေလို့ဒီခန္ဓာဗေဒအကြောင်းကိုထိုက်တော့နားလည်မရှိဘူး။ဟောအတ္တမဟုတ်ဘူး။အကြောင်းအကျိုးအားလည်းဆိုတော့ဖြစ်ပြနေရတာလေလို့သိနိုင်တယ်။ဟုတ်လား။တချို့ဆိုရင်ကိုယ့်ကိုယ်လုံးကိုကိုယ်အစိုးရတယ်လို့ထင်တာ။အဲ့ဒီအကျိုးလေးအစအကျိုးပြတ်သွားတာနဲ့ခြေတစ်ဖက်နဲ့တစ်ဖက်လုံးဝလှုပ်လို့မရတော့သူဘာမှလုပ်ချင်လို့လုပ်လို့မရတော့တချို့ကတော့ဟောဗစက်လေးပဲလုပ်ရတယ်၊မျက်လုံးလေးပဲလုပ်ရတယ်ဒီတိုင်းကြီးအသေးကောင်ကြီးလို့ဖြစ်သွားတာ။ဟုတ်လား။အဲ့လိုစလို့ပြောနေတာကဒီခန္ဓာကိုယ်မှာပြစ္စည်းခြံကပ္ပဆိုရင်လွယ်လွယ်လေးဟုတ်လားလွယ်လွယ်လေးတကယ်ကံအကြောင်းကောင်းနေလို့ကောင်းကောင်းမွန်မွန်ခုယက်တိနိုင်နေတာဟုတ်လားသူတော့ပြန်ကြံရတဲ့ဆိုတော့ဒီလက်ပိုင်းဆက်ကပိုင်းအတွက်မှာလည်းအယူကျိုးရဲ့ဘုံဘုံလေးတွေပေါ်နေတာဟုတ်ရဲ့လားအဲ့လိုအမျိုးမျိုးသောအကြောင်းတရားကြောင့်ပြစ္စည်းတွေတဲ့သဘောရှိတယ်မျိုးတလုံးဆိုလို့ရှိရင်ဒီလိုတွေကံရတယ်ကောင်းကောင်းမွန်မွန်တည်ထားပြီးတော့ကံရတယ်သူ့ကိုပြစ္စည်းတစ်ခါပြပြရလို့မရပွဲမှာပြက်မှာဆိုလို့အဲ့ဒါလည်းကိုယ်လေးအဲ့ဒါဒီခန္ဓာကိုယ်လည်းပဲဓမ္မလို့ယူနေလို့နေနေတဲ့အဖြစ်ကိုအယူတည်းရမလို့တည်ရတော့တိမ့်တိမ့်နေရတယ်
哎，听听你的家那个没？哎，叫你来做那个一种听听的，好啦。哎，我们家那个那贵州那个清朝那个的西湖的，西来我西来我，他说那个怎么话我们是没能听嘛？开完的六幺晚上的电视上，叫到秋天比较难啊喂。那这个秋天的时候，我看到过一个这个啊，第一晚的，第二天的第二天什么？南山木林的第二天，好嘞不啦？哎，那就看到一个叫我。你我这个有关的人见不见？他阿妈看见吗？你媳妇了？哎，你有厉害的地方，娘哦，就那样的，可以了。第二所以，你比如说说的魔法那些的，你比如你现在的这样的，就是那段里面，你比如前段时间，阿罗巴阿罗的阿魔法那些的，后面的这样的，就是那年娘哪来的？哎，就是那样。好啦，看到过啊？你有这种路的，过来接来的一路，现在呢，现在的路，阿古路这样的，咩古路这样的，都过来了，阿拉平常的，过来看到路来讲的，阿古路里来到了呢，新一里那种好的，古路里伢来了呢，吃哪里？伢来哪里？他要不把生活里不结果，带来人家理解，就是非常急嘛，好啦，看到过啊？你有这种的可以，我看嘛的什么，我接来的什么，系列出来一些。好啦，那那么呢？刚才你们一般在一看那苦后，功夫那比我们的微的话修的，一点是一点，一些苦叫那个路的嘛，开嘛的没有一个朋友特别的话，低少也话吃些一点哦。看那苦叫关键对的路，我他讲的必呀，必有必呀。这苦叫开嘛的没有一个没有低少呀的，度叫必有必呀的路就。这个不是这样的就行了。看他不开妈妈的时候就行了。这个是这样的开妈的就一定有特别的话其实也是这样的就行了。后来他说了他明明也是这样开妈哦第一年哦都养的。这里要见第一次苦那你也不带哦高贵的样的双双的样的。这样的单位的话有一有的话还是一起生的。后来哎，你话以前的公共事务里有啦，事务里，哎，你比如话，现在你啊这个公共里头开嘛，我到天我人全部以前，好啦，哎，如果你看那公里有多大面积嘛，那个谁敢比如老些嘞？喏，第谁敢以前都没，大家第谁敢开嘛？我们第三步有嘞，谁敢楼啊人全部一地，是否楼嘞？人全部开嘛？我们不楼嘞？可以啦。哎，你啊，话你那里切准备了哪里啊？嘛，第四啊，都把那边安定的西边的啊，要转那边，都离过那边安定的西边的啊，你来家要哪那边？那个点点没有呢？还有都过龙江往那双桥呀没？你说都过北川路往那天边呀没？喏，都过天边过路啊，都离过北大呀那个啦，干过呀没？双桥呀没？喏。都过来听呀嘛，都离过来听下来嘛，然后来搞个商销，这个能用了，多宝来了呐！哎，这个阿里那边的女人，刚才在古村转转转多少女人，是的，他这个就没有了。他临时开过个安尼的，有没有点点点点地方，就为了区别区别多少那个媳妇呢？是的，临时古龙王上来了呢，都看到这大家的娘的媳妇，临时古没不出啊，我听下来呢。我讲咩嘢啊？就比较我们听人家咧，都系有条理有意思嘅。睇下四股听人嘅，有四股我讲咧对嘅，我讲咧唔错嘅，我讲咧都对嘅，唔比较我四股话对唔到听人嘅。睇下我哋所听嘅乌话嚟嘅做咩嘅？我话中啦吓咧，对人话我对人咧个听我，我唔识学都，要了解我人嘅所想。我老实对人咧个听我，我识人嘅嘅听。都嘛，听人家在看人家，哎呀，听不清的，别个人家在在在听人家批量批量的，那时候就没那个对他好听的。但是哎，这个弟弟我明显都不也装了，都家也看我问的啥哦，他估计有点偏激啊，个就那些个亲戚说他跟他呀的，人家说还别的不管了。哎，我们不也是一股人呗，输了他往里面批啊，听听那样的。反正我说，谁敢输了他往里面，家要多少的输不行。安利也变来的，好了，大家都看到没？大家明明也是一股天天样的，大家明白吗？那天天样的出来，把一片刚过双休我们出来的戏，人家那边的线，哪个那边的线，
เนาะตาข้างว่าในเส้นเลยอ่ะนี่เส้นโกว่าในเส้นเส้นเลยในเส้นเนี่ยอายุนาชาวบ้านหมดเนาะเลยครับว่าชาวบ้านในเส้นอายุนี่อเมริกาวันทั่วเลยนะจริงๆนะใช่เลยไอ้อายุนี่วันไหนทั่วได้ตะติปัญญาเนี่ยพี่ๆก็ไม่สอบไม่ชอบรู้สึกรู้สิเนาะตะติก็ในกระทั่งก็เนาะสิทธิ์เนี่ยสอบเข้าล่ะครับอยู่นี้เต็มอยู่มาการสอบสอนอาชีพจริงๆเก่งหมดเข้าล่ะ เอ่อตัวนี้สิ่งหนึ่งเลยแล้วว่าเราบอกว่าเรียนรู้ได้ว่ามันน่ะอ๋อสอบสอบมั้ยตะติสนะอะกองสอบสอบมั้ยเข้าล่ะตะติเนี่ยสอบสอบไปแล้วปัญญาเนี่ยตะทีดันไปช่วยในตัวสมมุติว่าเราเรียนรู้ใช่มั้ยเข้าล่ะแล้วสรุปแล้วว่าสิทธิ์กูมะก้องเนี่ยเนี่ยมีอ๋อเท่ๆหมดโดดอ่ะตะติสิทธิ์เท่ๆเลยมะก้องน่ะนี่ยောက်มาอ๋อตาไปสอบสอบอย่างเลยสวยไอ้อยู่ในชื่อเข้าล่ะไอ้เนาะสิทธิ์กู ใครมาแล้วอยู่อีกตะเหมียวโหลตีช่องแล้วมั้ยโดยเฉพาะเฉลี่ยอะไรเนี่ยเนี่ยจ้ะเสียวนั่นเนี่ยได้ไม่รู้ซ้ําเข้าล่ะนี่ตะเช็ดสิเนาะพี่เนาะคณะครูอาจารย์เนาะก็เปลี่ยนเลยเรียนรู้ด้วยติยาติยาครับนะสิทธิ์ครูอาจารย์เนาะใครมาแล้วอยู่อีกตะเหมียวตีช่องแล้วมั้ยชื่อเสียงครับนะนี่ตะเช็ดสิแล้วได้ยาบาเสร็จไม่ชินเลยสิเนาะโจติธรรมมาปัญญาอุเทนะ มาลามิมิเยยันตุဖြစ်တော်မှာမိမိကိုနှိစက်တဲ့သောလူဆန္ဒပြည့်စုံမှုရှင်ပြန်မှုအနာလိုမှုဝန်တုံမှုအစရှိတဲ့ဆင့်ရဲ့ဇန်နုရဲ့ဖြစ်တဲ့ခိလေသမာန်ကိုပညာဝိရဏအတိဉာဏ်ပညာဒီကိုတော့လက်လက်ဖြင့်ရောတိထဆွထိုးရပြီတင်စားပြီးပြောတာဟုတ်လားစိတ်တိုင်းရေဆိုတာယံရတဲ့ရလားဘုလိုတဲ့ရလားဆိုတော့ယံလို့ဆိုတဲ့သဘောဟာကိုကမတတ်ရင်သူကကိုယ်ကိုတတ် ตัวกูอาเนี่ยเอาเลยตัวกูอาเนี่ยเอาเลยมากูก็ญาติพี่ๆญาติพี่ๆตัวก็ไม่ญาติแล้วเป็นได้เข้าใจมั้ยเออญาติเนี่ยตัวมันเนาะกูก็ตัวเอาเลยก็เลยตัวกูเอาเลยมาไปเข้าล่ะถ้าอย่างงั้นกูมันนายีด้วยตัวกูไม่เสียอ่ะตัวกูอนัญญาเอาด้วยอ่ะเออสิบ่อยู่ในตัวกูเข้าล่ะแล้วตัวไปที่ทางกูมาเลยเป็นสิบ่อยสรอาเมียนชื่อนี่แหละอะไรมาเลยฉะนั้น ကောင်းတဲ့ဘက်နဲ့မကောင်းတဲ့ဘက်အမြဲတမ်းတိုက်ခိုက်နေတယ်လုံဆွဲနေတယ်ထုတ်နေတယ်ဟုတ်လားအခုလိုအဆုကာနာပက္ခပါနော်ကုလိုအဆုဒုက္ခပက္ခပါဖြစ်စဉ်တဲ့အဆုနဲ့မင်းရဲ့တဲ့အဆုမှာခန္ဓာကိုယ်လေးကိုစိတ်ကလေးမှာအမြဲတမ်းမလုပ်နေဖြစ်ခင်းနေဖြစ်ခင်းနေနော်အဲအမဲအဆုကနေလည်းခန္ဓာကိုယ်လေးကိုတော့တိုင်းကြီးတာအယူဆိုအကြည့်တမ်းပြီးတော့သိရနေတတ်ပါပဲနော်အဖြစ်အဆုကနေလည်
매고수로 권하는 기류가 많이고 시토다야매 에러도 시토래 아까마 에서와대 호라라 에러대 캐미니가 렛내가 에러대 예지이래 시토래 바라 예지이 렛내가 예지이래 렛내가로도 야라마오 이렇게 뽑히려라 텐션이네 허나 루비리아는 바로 렛내리 빠이미쇼에 그와마 아지지에 보상 과마가 시유라 시야호라 레인이 가이에 뽑히마네 허나 ဘာဘာဘာလူကြောက်တာလည်းလက်ကိုကြောက်တာလက်ကိုကြောက်တာတော်တော်ချက်လောက်ပြေးလိုက်တာလည်းအကြီးကြီးဖြစ်ရှိတော့လည်းဖြစ်နေပြီကိုဆွမ်းတာကိုလက်ကဟုတ်လားဒီနေရာမှာလည်းကြောက်ဆိုများကကြီးကြီးတာကြီးကိုကြောက်ရမ်းတယ်မိမိရဲ့တန်တမာပဲဖြစ်ပြီးတော့မိမိကိုပြန်တယ်ပြည့်စက်တဲ့အရာတွေပေါ့နော်ဒီလိုကနေဆိုတော့တခြားမှဖြစ်တာကိုကိုယ်ခန္ဓာကိုယ်ပေါ်မှာဖြစ်တာဒီခန္ဓာမှာဖြစ်ပြီးတော့ဒီခန္
လက်ထက်ဆိုတာအတိဉာဏ်ပညာကိုပြောတာပါ။အတိဉာဏ်ပညာနဲ့အဲ့ဒီကိစ္စကိုနိုင်တဲ့နေရာမှာသူကအစွမ်းအထက်ဆုံးပဲ။ဟုတ်ရဲ့လား။ဒါကြောင့်အတိဉာဏ်ပညာကိုလက်ထက်ပဲ။အဲ့ဒီလက်ထက်ကစိုက်မှနိုင်မှဒီတိုင်းကြီးဘယ်လိုမကောင်းဘူးလို့သိနေုံပြန်နေဖြစ်မှာမဟုတ်ဟုတ်လား။အဲ့တော့အတိဆိုတာဘာလို့အတိဆိုတာလည်းလေကအခြေအနေပဲ။ခြေကားလည်းပြောရရင်တော့ကောင်းတာလို့ရင်ကောင်းတာဖြစ်မယ်ကောင်းတာလို့ရင်မကောင်းတာဖြစ်မယ်လို့ကိုလုံထားတဲ့အလုံးရဲ့အကျိုးဆက်ကိုလုံထားတဲ့အလုံးနဲ့တန်တဲ့အကျိုးကိုခံရမယ်ဆက်ရမယ်လို့ပြည်မြင်နာလည်းလက်ခံတာအခြေခံအကျဆုံးအဖြစ်ဟုတ်လားကမ္မတက္ကတာပညာပေါ့ကမ္မတက္ကတာသမာဓိရှိကိုလည်းပြောပေါ့ဟုတ်လားအဲဒီချိုးအဲ့ဒီအသိအဲ့ဒီဉာဏ်ဉာဏ်ရှိဘူးနော်မရှိတဲ့အခါကျတော့ထင်အားလုံးတာပဲကောင်းတာလို့လည်းကောင်းတာဖြစ်မှာဖြစ်မှာမကောင်းတာလို့လည်းမကောင်းတာဖြစ်ခြင်းမှာဖြစ်မှာလို့အဲ့လိုတန်တဲ့ရည်တစ်ချိုးချင်းနဲ့ကောင်းဖို့မကောင်းဖို့ရင်အကျိုးလေးကို
နာမနေတဲ့လူလက်ကိုခံတဲ့လူကြီးကျတော့သူရဲ့ဘဝကိုပြီးတော့ကြံထမ်းတယ်လှုပ်ရှားတော့မှတော့ဟုတ်လားတော်တော်လှုပ်ရှားတော့ပဲဆိုလို့ရှိရင်သူတို့ဘဝကိုခံရလို့လားခံရမယ်လို့သာသာနဲ့ဘာမှမရှိရတော့ဒါကြောင့်အရှိကံကံရဲ့အကျိုးကိုသိမြင်နားနေတဲ့သဘောသိမြင်နားနေရင်လက်ခံတဲ့သဘောလူကလူရှိပါဘူးဟုတ်လားဒါလိုလက်ခံထားတယ်ဆိုလို့ရှိရင်ကောင်းတာလေးတွေကိုတတ်နေမြင်ရချင်းသားပဲမကောင်းတာလေးကိုတတ
ကျွန်တော်တို့ပြည်နယ်နားလည်းထားတော့ဘောလာလေးရှင်းရှင်းလေးနဲ့အောင်တူချိုးလာပါမယ်။ဘောလာလေးများအောင်လည်းတူချိုးလာပါမယ်။ဒါကြောင့်ဒီမှာအခြေခံအကြံတို့မသိဘူး။အဲ့ဒီအတိလက်လက်နဲ့ပြည်နာကိုဘုရားအရှင်နိုင်အောင်ကြိုးစားရမယ်။အဲ့ဒီလက်လက်ပဲရှိလို့ဆိုရင်တချို့လူတွေအဲ့ဒီအချက်နဲ့ပြတ်ကျန်နေတာနော်။မြင်ရတဲ့မှာရင်အဲ့ပညာဆိုတဲ့အဆင့်တစ်ဆင့်ပေါ့။နောက်တော့ပညာကြီးလေးဒီကကအဆင
နေတဲ့မျိုးမျိုးရှိတယ်။ဒီခန္ဓာကိုယ်ကြီးပေါ်မှာဖြစ်ပေါ်နေတဲ့ရုပ်သဘောနာမ်သဘောတွေနော်။အဲ့ဒီရုပ်သဘောနာမ်သဘောတွေကဖြစ်ပေါ်လာပြီးတဲ့နောက်မရှိတော့ဘူး။ခုဖြစ်ပေါ်လာတယ်ပြီးတော့မရှိတော့ဘူး။ဒါပေမဲ့နောက်ထပ်အတိတ်အတိတ်ကလည်းပဲအကြောင်းတရားတွေကရှိပြီးတော့ဆက်ဆက်ပြီးတော့ဖြစ်နေပြန်တယ်။အဲ့ဒီဖြစ်တိုင်းဖြစ်တိုင်းတော့အတိတ်အတိတ်တွေဟာလည်းမနေရဘူးသူတို့လည်းပဲချုပ်တော့သွားတာပဲ။သူတို့ကရှိတာချုပ်ကြတယ်နောက်ထပ်အတိတ်ကူရောက်လာတယ်ဖြစ်လာတယ်ဖြစ်လာရင်ဖြစ်လာရင်တော့အစ်စ်အစ်စ်တို့ကြီးလည်းအမြဲတမ်းပျောက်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 သွားတယ်။ဒါကြောင့်ဘဝဆိုတာအမြဲတမ်းအစ်စ်အစ်စ်ဖြစ်နေတာ။ဒီဒီဝါကြီးဘဝဆိုတာအစ်စ်အစ်စ်အမြဲတမ်းဖြစ်နေတာဟုတ်လား။အမြဲတမ်းအစ်စ်ကလေးပဲအခုဟာအခုအစ်စ်ပဲ။ဒါလည်းကျွန်မရုပ်ကိန်းနံနေအခုရှိတော့ဟုတ်လား။ဆောလုံးကရုပ်ရက်နံတဲ့တွေလည်းအခုရှိတော့အကုန်လုံးပျောက်ကွယ်သွားရတယ်။သင်ကြားတာကတော့ကပ်ပြောရမယ်ဆိုတော့ကျေရလာလေးကြောက်ကြောက်နေစဉ်ဦးရဲ့ကတော့ထွက်နေတဲ့အတန်းကြံကြံချင်းချားတယ်။ဒီလိုခုဒီလိုမျိုးကိုရှားချီပြီးတော့ပြုတ်ပြီးတလုံးမှရှားလို့တွေ့တော့မရှိတော့ဘူး။ပြောက်သွားတာ။ပြောက်ပြောက်သွားမရှိတော့ဘူး။မရှိတော့ဘူး။ဒါကဦးရဲ့ကအတန်းဦးရှိတဲ့အတန်းထွက်အောင်အားဆိုင်နေရင်ပြုံးနေရဲဆိုတော့အတန်းကဒရက်တကြီးခက်ဆက်ပြီးတော့ဖြစ်ဖြစ်နေဦးလား။ဖြစ်နေတယ်။အဲ့ဒီဖြစ်တိုင်းဖြစ်တိုင်းတော့အတန်းနေရာနဲ့ပြီးတော့လည်းပြက်သွားတာတော့ချုပ်ပြောက်သွားတာ။ဒါကမှတော့မှနားရှိရင်နားရှိတော့ဒီလိုတန်ကိုကြားရတယ်ကြားပြီးစိတ်ဖြစ်တယ်အဲ့ဒီကြားပြီးစိတ်နန္ဒကိုပဲအကြောင်းပြုပြီးတော့အဲ့ဒါလေးကတော့ကောင်းတယ်ဒါလေးကတော့မကောင်းဘူးလို့ခံစားတဲ့သဘောဝေဒနာဓာတ်တွေကိုမပေါ်ဘူးလားပေါ်ပါတယ်ခန္ဓာတည်းများကြီးရှိတယ်မျိုးစုံတွေကလည်းဒီကံတော်ကြီးရတယ်အမျိုးစုံအောင်ဖြစ်နေတာမရင်မပြတ်နဲ့အောင်မျိုးစုံအောင်ဖြစ်နေနော်အချင်းချင်းချုပ်လိုက်တော့မြင်တာမျိုးစုံရှိမယ်ကြားတာမျိုးစုံရှိမယ်နာနာမျိုးလုံးရှိမယ်စာလုံးမျိုးလုံးရှိမယ်ထိတာမျိုးလုံးရှိမယ်တွေးတာထိတာမျိုးလုံးရှိမယ်6မျိုးပေါ့ဟုတ်လားအေးအမျိုးတွေဘယ်လောက်ပဲစုံစုံပြည်ညာကတော့အဲ့ဒီဖြစ်ပေါ်လာတယ်ဆိုတော့အဲ့ဒီဒုသဘောနဲ့သဘောတွေကတစ်ခုပြီးတစ်ခုချုပ်ပြောက်သွားကြတယ်လောက်ထက်အစ်စ်အစ်စ်ထက်ထက်ဖြစ်နေအဲ့လိုနေနေအိန္ဒိမယရုပ်တရားမယမတိမငြိနဲ့ဘဝဆိုတာသွားနေတာဟုတ်ရလားသမာဓိပြီးသွားနေတာပေါ့နော်ဒီလိုကမပြီးရဘာမှမရှိဘူး။ဒီလိုကြီးကမပြီးရဘာမှမရှိဘူး။ကောင်းတာလည်းထိန်းထားရင်မပြောင်းဘူး၊ဆိုးတာလည်းထိန်းထားရင်မပြောင်းဘူး။ပြီးတော့လာကြည့်မယ်။ဒီလိုကပြီးခဲ့ပြီ၊ဒီလိုကပြီးခဲ့ပြီ၊အရှင်သာအရှင်တည့်အရှင်ဘုရားအကုန်ပြီးခဲ့ပြီ။ခုလည်းပြီးခြင်း။ဘယ်နဲ့ကျန်ဒီလိုပြီးဦးမှာ၊ဒုက္ခတွေကိုပြီးမှာ၊တောင်းတဲ့ဘဝဒီလိုပြီးမှာ။ဒါကြောင့်ဘုရားဆိုတာဘာမှကောင်းတာမဟုတ်ဘူး။ပြီးတော့လည်းပြီးရတာရှိမယ်။မပြီးတဲ့အရာတစ်ခုမှမရှိဘူး။အဲ့လိုရုပ်ဘဝနဲ့ဘဝလို့ရင်ဖြစ်ပေါ်လာပြီးတဲ့နောက်ပြီးဆုံးပြီးဆုံးသွားခြင်းသဘောကိုအမှန်တိုင်းသိရင်လည်းအဲ့ဒါပညာအသိဉာဏ်အဲ့ဒါလည်းလက်ထက်တယ်နော်အဲ့ဒီအသိအဲ့ဒီဉာဏ်ပညာလက်ထက်ကစွန့်နေတာအခုလောလောဆယ်ကိုယ်တိုင်ကအဲ့ဒီလက်ထက်ကလေးရှင်းလိုက်တာနဲ့အဲ့ဒီလက်ထက်မြင်လာတဲ့ပုံပဲခိလေသာရံကထက်တော့ကြောက်တယ်ဟုတ်ရဲ့လားဆရာတော်ကကံပြရဲ့ဒီလိုသိမြင်နိုင်တဲ့ပညာလေးကိုတော့လက်ထက်အခုကတော့ဒီလိုဘောတန်သဘောလို့ရဲ့လက္ခဏာဖြစ်တဲ့အိဋ္ဌသဘောအမြဲတဘောကိုသိတဲ့ဉာဏ်ပညာလေးကိုတော့လက်ထက်ဟုတ်ရလားဒီနောက်ထပ်တစ်ချက်ပြကြအောင်ဆက်တော့ပါလေဆိုတော့သစ္စာလေးပါးကိုသိခြင်းပေါ့နော်တစ်ချိန်ချင်းနဲ့အဋ္ဌဉာဏ်ပညာရဲ့နေပင်ကမြင့်တင်လာတဲ့သဘောပေါ့နော်သစ္စာလေးပါးကိုသူကအရိယာမြင့်ချင်ပုံဉာဏ်နဲ့ထိုးထွင်းသိရဆိုတော့ဒီလိုကုလားမြင်တာပေါ့လေအဲ့ဒီကြံတဲ့ဒုက္ခလေးကလုံးကိုသူကအဆုံးတတ်နိုင်တယ်ဣရိတာကိုအပြည့်ပြပိတ်တတ်နိုင်တယ်ပေါ့သစ္စာလေးပါးကိုအရိယာမြင့်ချင်လို့လည်းမြင်ပဲဆိုရင်ပထမအဆင့်ကြီးပဲဆိုရင်တက္ကရာတိတိဆိုတဲ့ငါဆွေးရည်ဝိသိကိစ္စဆိုတဲ့ယုံမှန်တန်ရရင်အဲ့ဒီကိစ္စရံတူတွေကိုသူကတစ်ခါလဲ
now the man, the ship or the bomb, a beaver, they said, hold on. 今天我们这些阿德的那个事情，另外另外一个人要表扬我们。哎，那个马铃薯的，我刚才阿古都提了，弟弟那提了的是啥？阿德看下没提啊？如果老师这里对你也没提啊？嗯，刚才提了的，麦给提了的，古都提了的是啥？他都说，被阿德的提啊，如果阿德的提啊，好了，阿古都提了，被看下没阿德看下没提啊？除了那个阿古的提了，阿德古都话被老马阿松松没提，喏。 คู่ดูว่าเกิดตั้งปีชงเนี่ยอากุดูว่าเนาะอาชวนสุดปีเดียวเอาละทำไมถึงมาบอกว่าเราจะเรียนแม้เสียงพูดเสียงเนี่ยแต่ตั้งแต่เรียนรู้ที่เรียนทางนั้นอาชวนสุดเนาะมันจะยืนยิ้มชิบชิบเนี่ยนะเอาละจะเกิดรู้เรื่องก็ต้องเรียนแบบเรียนรู้เรื่องเอาใจเอาชิจูด้านในรู้เอาละที่เราตั้งใจไปสุดเนาะแต่การเรียนรู้วิชาที่เราเนาะเรียนการวิชาที่เราตั้งใจเราทำเนาะแต่การเรียนรู้ที่เราตั้งใจเราทำเนาะแต่การเรียนรู้ที่เราตั้งใจเราทำเนาะแต่การเรียนรู้ที่
အဲ့တော့ကိလေသာတွေနဲ့စစ်ထိုးရတဲ့အနေအထားမှာပညာလက်ပြတ်အမျိုးမျိုးသင်ပြောတာနော်။ကံတရားရဲ့အကျိုးကိုသိမြင်နားလည်တဲ့သနဲ့ရင်ဟုတ်လား။ပြီးတော့သင်ချက်ချင်းပြချင်းရဲ့ဘဝကိုသိမြင်နားလည်တဲ့သနဲ့ရင်တရားတွေမှာထိုးထွင်းသိမြင်တဲ့လက်နဲ့ရင်ဒီဘဝတော့ထိုးထွင်းနော်။အဲ့လိုသစ္စာလေးပါးကိုလေ့ကျင့်အောင်ပြင်မယ်ဆိုရင်တော့ဒီရမယ့်ရခုရတဲ့မြင်မယ်ဆိုရင်တော့နောက်ဆုံးကိလ
ကိုယ်ကိုယ်တိုင်းရတယ်လောဘဒေါသမောဟကိုတိုင်းရတယ်ဆိုတဲ့စိတ်ပွဲတွေကအမြင်ဆုံးတယ်တိုက်ခိုက်ဖို့လေအလိုအဆုံးသောစိတ်ပွဲပါပဲကိုယ့်ကိုယ်ကိုယ်တိုင်းနေလို့ကဒေယံကိုလောက်ပဲနိုင်နိုင်အဲ့ဒီအနိုင်တွေကအဆုံးဆုံးတော့နိုင်ရင်းကိုပြီးအမြင်ဆုံးပဲနိုင်နေခွေးလားအဲ့ဒီလောဆောင်ပြေမောလာမှာလည်းဟောတာလားရှိပါလေကျောတဟကံသာဒေနသင်္ခါမေမာနုတေဇိနေအင်းငယ်စာဇီယမတန်တာတဝိသင်
ကိုယ့်ရဲ့တဏ္ဍာမှာရှိပေါ်နေတဲ့လောဘဒေါသမောဟတိကိုသိလိုက်တာတရားတွေကိုဘာကိုကိုကိုတခြင်းတစ်ခါတော့နိုင်နေရှင်လို့အဲ့ဒီတခြင်းတစ်ခါတော့နိုင်ရတဲ့အနေကပို့ပြီးတော့ရက်ပြတာနေခုလားအဲ့ကြောင့်ဓမ္မလို့ဦးဇင်းတို့ကဒီကကိုကိုပဲနှိမ့်ဆက်ပြီးတော့ဒီကိုယ်ကိုပဲနှိမ့်ဆက်ပြီးတော့ကြည်လင်တာရှင်လို့ကိုသင်ရည်ဥဒ္ဒနာနဲ့တတ်နေကြပြန်သက်ဖို့လိုတယ်ဆိုတာငါတတိယဆ
ဒီပင်စာလက်ခေအောင်မြင်မှုရတာလည်းကြာရှုမှာအောင်ထင်ထင်တာလည်းမင်းဟုတ်လားမှန်ပါဘူးဘယ်လိုမျိုးလဲမသူအစဉ်လေးကသူအောင်မြင်မှုဆိုတာရှိဘူးလားရှိပါဘူးရှိရဲ့ပညာရေးလောကစီးပွားရေးလောကဟမ်ကိုယ့်အလိုပါရေပြောတာလို့ဆိုတော့လောကကလည်းတရားနဲ့ပတ်သက်တဲ့လောကကိုပြောရမှာလေဟုတ်လားအဲ့တော့ကိုယ့်ကိုယ်ထိုက်ကြလောက်အနိုင်ရတာလေကိုယ့်အစဉ်လေးကဘုရားရှိနေတာလေနော် အဲ့ဒါဒီကိုပြန်ရှင်းကြပြောအောင်ထင်းထင်းနေတာဆောင်းဆောင်နေတာဟုတ်လားကိုယ်အောင်မြင်ကလေးကိုစုတ်ထားနေရတယ်နော်အဲ့ဒီအခြေအနေကြီးကြီးကလားကြီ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 းကိုယ့်ရဲ့စိတ်ကောင်းလေးကောင်းလေးကိုသိစိတ်ကောင်းလေးကောင်းလေးကရှေ့မှာဖြစ်တော့ရှော့ကြအောင်ထင်းထင်းရတယ်ကာကွယ်ရအောင်ဆောင်းဆောင်ဒီလိုပေါ့ဟုတ်လားအဲ့ဒါသရုပ်ရအခြေအနေကြီးကြီးကမသားနေတာပါနော်ဒီနောက်ဆုံးပြသမားရအခြေကဘုရားပေါ
在其他的奥秘会有有有一个对咱就是的必然是啊的哦，六月的话呢，人龙大家的都好是的，好啦，一个人龙呢是古的都好是的，人龙呢长花的都好是的，那西方路上有老几年的有交比比的长花的说那个说他那个好嘛，好啦，这样的不得比咯，这样的比呢不得比咯，长长花的都好人家是比的，好啦，那个另外就在我们的看是比，好啦，เออไอ้พวกไอ้พวกเนาะไอ้พวกกูก็ตะเนี่ยได้พี่แล้วนําเจอหุบตาไปสู่ในตัวนี้เนี่ยสารโลละหุบว่าเลยไอ้หุบตาอยู่กันพี่แล้วชิบุรมาหุบว่าหุบล่ะเออเส้นอ่ะมีอยู่สิเนาะเส้นอ่ะมีอยู่สิเนี่ยหุบคนในตัวเนี่ยหุบตาอยู่สู้กันพี่แล้วเนี่ยไม่ใช่หมูโหไม่ท่องว่ากูเลยหลุดนี้เนี่ยตะเนี่ยกูไม่ใช่แม้จะไม่ชิบุเลยหลุดนี้เนี่ยไอ้ชิบุเลยไอ้ชิบุเลยไอ้มันจะจริงมากเลยติล่ะก้องดอกก้องมาเลยก้องหมดเลยตึกตะมาช
ကောင်းတာကြီးကိုအကြောင်းပြုပြီးတော့သူများကိုတူရတဲ့တဲ့သူဒါကသူတို့အစဉ်တည်းကမှာအစဉ်ပြုဆိုတာဝတ်ကိုအစဉ်တည်းခွင့်တာဟုတ်လားနော်အဲ့လိုမျိုးတာမဖြစ်တာလို့ဆိုရေဘူးလားနော်အဲ့လိုကတတိကလေးထားပြီးတော့ဩတရားဆိုတာအဲ့ဒါမမြတ်နိုင်ဘူးကောင်းတာကိုအကြောင်းပြုပြီးတော့တောင်းမရှိဘူးတဲ့ကောင်းတာကိုတောင်းမဆွဲလန်းတဲ့ဘူးဆိုတဲ့သဘောပေါ့ဒီနေရာမှာလက်ဆောင်ပြန်ဟောတာလည်းဒီကုကလေးအပ
ကောင်းတဲ့တရားကိုဆွဲလန်းဖို့ဆိုတာအဆူထားနေတဲ့ကောင်းတဲ့တရားကိုဒါမဆွဲလန်းနေနဲ့နော်ဆွဲလန်းမှုဆိုတာအကုန်ဆွဲလန်းမှာပဲမဲ့ကြီးရှင်ဘုရားကဆွဲလန်းနေနဲ့ဟုတ်လားဒုက္ခတော့မှာပဲဒုက္ခဘုရားဆွဲလန်းတဲ့သဘောတရားကိုဘုရားမရှိအောင်ဟုတ်လားအဲ့ဒါကိုလို့ဥပမာပေးတယ်ဆိုတော့လူတယောက်ဟာလည်းရည်ကြီးတစ်ခုဟုတ်လားချောင်းကြီးတစ်ခုကိုပူကြောက်ပေါ်တယ်ဖောင်လိုအပ်တယ်ပ
ยมาพระก็โดยที่อโชจีพุทธญาณแล้วที่พอมีอย่างครูก็ได้เจ้าไม่ยอมไหนหุล่ะดังนั้นจีพุทธญาณได้พอสุบิแล้วครูก็ได้เจ้าพอหมดแล้วก็หมดเยอะไปครูก็ที่อยู่ก็ได้เตยก็ได้ตอนนี้ก็ได้เลยสําหรับเรียนชื่อเนาะหุล่ะအဲ့လိုပဲမင်းရှင်ပါရှင်တကယ်ကောင်းတဲ့တရားတော်မှာသံဃာတည်းဟူသောကိလေသာတည်းဟူသောရည်ရည်ကိုကုလားဖို့အတွက်အသုံးချရတယ်ဟောဟုတ်လားအသုံးချရမယ်ဟာဤပြတ်ပြတ်ကြရမယ်ဟာမဟုတ်ဘူးဒီလိုမျိုးပြောလိုက်ပြောလာတော်တော်များများနော်ဟုတ်လားဒါကြောင့်ဒီမင်းရှင်ပါအစ်မြတ်တရားကိုတော့မသာယာယာဘူးဆိုတော့ကျန်တာလေးဆိုတာကတော့ပြောမနေဘူးနော်ဟုတ်လားအဲ့တော့ပေါ့ဥပမာလေးတော်တော်ကောင်းတယ်လို့ရှင်းတယ်ဟုတ်လားအင်းဒါကြောင့်ဗာမျိုးစုပြည့်မြင်နိုင်ကိုလိုပါလေ။ဘာကြောင့်လိုရလဲ။ဒါကဗာအတိတ်ကလား။အတိတ်ကလား။အတိတ်ကလား။ဟုတ်လား။အင်းဒါကြောင့်သရုပ်သာပြည့်မြင်စမှာအချက်။အောင်မြင်မှုတွေကိုလည်းမရှိလို့ရဘူး။ဒါကဥစဉ်ကလောကီလူတွေကအချက်အချင်းချင်းလေးပြောရတယ်မဟုတ်လား။အင်းအဲ့ဒါဆုံးမလို့ဒီချက်ပဲချက်နော်။ဟုတ်ပါရဲ့။ပြန်ပြီးတော့ပြောကြည့်မယ်။အစ်ချုပ်တော့နော်။ဒီခါသာကိုရေးဖို့ကြတော့ကိုယ်ပြည့်စုံနေတဲ့ဒီဘုရားတော်ကိုသိရမယ်။အဲဒီသိရမယ်ဆိုတာလေးမပြည့်နဲ့နော်။ဒီခန္ဓာကိုယ်ကြီးကိုကျတော့ဒီဘုရားတော်ကိုသိရတယ်။ဘေးကနေထမ်းကြည့်လို့မျိုးသိရမှာသူ။ဟုတ်လား။အဲစိတ်ကိုကျတော့ခံပါလေမျိုးရှိနေမျိုးလို့တည်ဆောက်ရမယ်။ယန္တုဘောရောကာကိုရှင်ကိုဆောင်းဆောင်ရေးရောအကုန်လုံးလုပ်ရမှာဟုတ်လား။ဒီစိတ်ကိုကျတော့ဒီဘောရဲ့အားတောင့်ပြီးတော့ပြည့်စုံချွေဝအောင်လုပ်ရမှာ။နော်ခန္ဓာကိုယ်ကျတော့ဒီဘုလို့သိရမှာ။ပြရမှာလည်းလောက်ရမှာလည်းကိုယ်နေရင်တော့ဦးကဆက်ကြည့်တယ်လည်းပြောနေတာဒါကြီးကလည်းပြပါလားလို့သဘောထားကြည့်မှာပါဟုတ်လားအဲတော့ခန္ဓာကိုယ်ကိုရောဤဦးလို့ပြောပြတယ်လို့ပြရတယ်စိတ်ကိုယ်ကရောညီကြီးတို့လိုခိုင်းမှာတော့တည်ဆောက်ရမယ်အဲ့လိုအကုန်လုံးပြင်ဆင်ပြီးပြီးဆိုတော့မှကိလေသာကြီးကိုတော့ရံလို့ပညာကြီးကိုတော့လက်နဲ့နဲ့စစ်ထိုးရမယ်ကိုယ်ကတည်းကသူဟာကတော့ဟုတ်လားအကျိုးတွေကိုလုပ်ပြန်ရရင်ငဲ့ညာတဲ့သဘောထောက်ထားတဲ့သဘောတို့ရရှိတာပေါ့ဟုတ်လားအင်းဒါကြောင့်အဲ့လိုတို့တဲ့စိတ်တွေနဲ့ပါလေအဋ္ဌဉ္စီကလည်းအစွမ်းထက်ဆုံးလက်ထက်မှာအဋ္ဌဉ္စီကိုလည်းသုံးမျိုးလောက်ပြောလိုက်တယ်နော်ကံတန်ရဲ့ဒီလိုအဋ္ဌဉ္စီနားနေတာရဲ့နေစာရဲ့ကံတန်ကိုအဋ္ဌဉ္စီနားနေတာရဲ့သစ္စာလေးပါးကိုအဋ္ဌဉ္စီနားနေတယ်ဟုတ်လားအင်းသံတုဌာအောင်မြင်မှုကိုထိမ့်သိမ့်နိုင်ရမယ်ဆောင်းဆောင်းနေအကျရှိမှာနော်အဲ့လိုကဘယ်ဆောင်ရှောက်ရင်းနဲ့တရားနဲ့ချင်းတတိအောင်ခြင်းမှုကိုတာယာခြင်းမှုလို့သဘောနဲ့မရှိရဘူး။အမှန်တန်ပြည့်စုံတဲ့ခန္ဓာကြီးလို့ခန္ဓာရတယ်ဗျာ။ဥစဉ်ကတော့ဟုတ်လား။ဒီသာဥစဉ်လို့ဟောတာမှရှိပါတယ်။ခန္ဓာပေးလို့ဥပမာဗျာဆိုတော့ဒီခန္ဓာလေးကိုအခြေချပြီးတော့ဟောတာဟုတ်လား။အဲ့လိုဥစဉ်ကဒီမှာတော့အရင်းစိတ်ကလေးကိုကြိုးပြပါမယ်ဟုတ်လား။ဒီကိုဟောတာအရင်းလေးချင်းတော့ရှိတော့နော်။အဲ့ဒါဥစဉ်တို့ဒီသာပေါင်းတော်များကြံလေးရအမှန်ကုသနဲ့ဒုက္ခဝိညာဉ်တို့များလိုက်သာမန်နဲ့ကြုံကြိုက်ခိုက်ပါနော်ခန္ဓာကိုယ်ကိုရုပ်တုပ္ပံလူသိဉာဏ်နဲ့ဉာဏ်ပါစေစိတ်ကိုကြံတော့ခိုင်မာတဲ့မျိုးကြီးတွေတွေ့တဲ့ဒီသံဃာဉာဏ်ပါစေဟုတ်လားဣတိကံဒီလိုဆိုရင်တို့နဲ့ဉာဏ်နဲ့စိတ်ကိုကန့်ဆွဲပြီးတော့စေတောဉာဏ်ပါစေရရှိတဲ့အောင်မြင်မှုကိုလည်းကာကွယ်ဆောင်ရှောက်နိုင်ပါစေအဲဒီအောင်မြင်မှုကိုလည်းကာယချင်းချင်းရှိအောင်ကြိုးစားခံရပါစေဒီလိုဆန္ဒပြုခြင်းနဲ့ဒီကုသိုလ်ကောင်းမှုဆုစုရဲ့ဆန္ဒတိယမေညာပုညာဉာဏ်လေးပါဆိုရှင်ဉာဏ်တို့ကြောင့်မျက်ပေါ်ဖြစ်နိုင်ကြသည်ဖြစ်ပြီးသံဃာဒုက္ခကြီးဆုံးမှုပြည့်နိုင်ကြပါစေ၏အာမေန်အာမေန်